then mi bang amu na dingu mate alung simu idea le mangaya atwen loi dai le mi akipam bai mi te do na mi de lo mi no thi ni te pen tu bang ina bang malo ai the no lo ding khe do te ben to bin huin bit ta ka om sa ka nun ta ki na pia hi chi hi cha pa den ama bi nun ta na sung idea mate ideology ka agwan ni ta so ai ne tu ni na inun ta na sung pa sen tu pang pia na kita ka upa khai pi ben nung ku me na di ok tu ba kha hon internet sung pan na amai na sem na khong sin nge kai ne sin nge na mun nom si nge mo mun nom si nge mo hi bang ben ngai chi ta ke i ngai chi na dong ki bang pia ai ve ke na to pa na tu pa pia na i lung sim sui mu no te i ki thua pi no te tu na do phok phok le ang na te ni khan ni chan hun chin chang ji kala ti song ken bang tu ni na abang lo teng do chi mai ni chin nong le chin nong le ching pi ki ngai li le dil pe lu zai na ma to le mao hi ta ka ong tung thai chi mai ni to pa na kim mu ki na den kheo sai sai ke in lam cha na hong chi chang ap alai sai ki na pat loi ki kum kum la le ong po ge pen u pa na so thai ding da ye na in lam ma ve na ma te muang song hong mu te pa ta ding ki hong a va hi na ti hong pen to bi lo sa kai chang na to ben ke ngai so ke ma ngai chang na to bi sai Domenataka upakhai ki pen to pan thumang pen na tuni na ki khom khom ki na amai na sep na pen dileng jes ya atung te ti mai leng mo atung chil te ti mai ni i khoi heo lo khama di te atung chil te ma te ni la na jes pai de ten bel pil na to ya sang ka do pai tu na pai te pen song zang tu mu lai lo khong atung tam pi ta khong ding ma te ni na tu a te ari tu pha tam pi ta ka bol in le ni na तो चना जुआ के ना ची बा तो चना एमी तारिंग मंग जों मांग पाव थी ना लो तारिंग मन से मंग जों अगुआन के ची बा तारिंग ना तुनी ना तुआ मी पा पे जिने ए क्यांग के हम हिचा तुनी ना अमाई ते ची पन ना मते ले होप सोट ना अगे नो बंग बंग पुन बी पाई मा ना अमा पे दिंग यांग उपा खाई बी पेन तुआ सिया सिम नो ते ई पोल पी मते सीजन प्रॉमिस मिशन चर्च तो अतका उपा एरा ने तका उलिया नानाई वे चामेन मते असेमी तुनी पेन या कचामेन ती पाउ उलियन पेन तुनी यमा असाई तो आई जाय तुनी के बोलिन सो मते माउ नुपा इना तो मन तुनी ना हिबंग ना एमी तारिंग एंड टुपा बो पाशियन मिन तो टुपा बो उपा खाई दी बे ही तो खिया के तना तुनी ना अमा तुम तो पन ना होसन ना मते नानी ना येशु क्रिस्ट मिन तो पुने ना तो मोक जाने ले हालेलुया Hallelujah. Golpa sang ngelnya. Kim. Nom sak ti ti le ben flam pa hoi zoi. Golpa sang ni ho. Ina, golpa thai lom ya. Lomo. Lung dap kem ai, tu ni sorry. Lomo, ya ta seng ta lom. Wan ta le dine de lo chein kwen ka pe le phya shin na ma lo bo ji ba se. Amen. Tu ma chuno lomo ma myo le mu Japan la pi lo de lo di she ma chuno zaga pyo kwe ya me so lo ว่าอีเมทาวรหมดแม่บ่ฮู้เสียจิ้นโนชิโลตอดิเดเจซุมยาจินเดดิมานี่กูมองไว้ละอ้ายยอมจิซุมเนี่ยตุยอ่ะรอยังวันตาเดลุเนาะอะจนว่ารออะเทียวเสียแล้วไม่ฮู้เสียแล้วไม่ฮู้ดังแม้จนพยาเยก้องเม็ดชิ้นโจนคันซ่าเลยคันซ่าเลยซะจนตะตามาพยาจนล้ําจาได้ยาเลยอ้ายสิได้ไอ้เทียตะชู่ฤจนวินฆ่าต่อไปมั้ยลุพี่รอတချို့ရတော့လေ TV TV တော့ဖြစ်သွားပြီလေဗီဒီယို online အနေနဲ့ကြားဘူးကောင်းကြားဘူးတူလိုက်မယ်လို့ထင်တယ်လို့ကျွန်တော်ပြောသွားသွားကျွန်တော်ဒီအကြောင်းပဲကျွန်တော်ပြောတတ်တယ်ဆိုတော့ကျွန်တော်ဒီနေ့မှလည်းဒီမှာအဲ့ဒါအဲ့အကြောင်းပဲကျွန်တော်ပြောမယ်အရင်ဆုံးကျွန်တော်ဘယ်သူလဲဆိုတော့ကျွန်တော်ရင်မိတ်ဆက်ခြင်းတယ်လို့ကျွန်တော်နာမည်အရင်ကခိုင်ကျင်ပေါင်နော်ဆိုတော့ကျွန်တော်များသောအားဖြင့်ခိုင်ပြီးလို့ပဲမထားကြတယ်မမိကြတယ်ပေါ့နော်အဲ့တော့လေတခါလေကျွန်တော်နာမည်ရင်းတော့မှာကျွန်တော်မေ့ကျင်တဲ့အချိန်လည်းရှိတယ်ဆိုတော့ကျွန်တော်နာမည်ကခိုင်ချင်ပေါအမေရိကန်တရားတော့ခိုင်ပေါလို့ခေါ်တယ်ဟ
အဲဒါပေမဲ့များသောအားဖြင့်ကျွန်တော်ခိုင်ပြေးလို့မှတ်မိတယ်။ပြီးတော့ကျွန်တော်အမေရိကရောက်တာ1990ခုနှစ်လွန်ခဲ့တဲ့20ကျော်လောက်ကဒီမှာဆိုတချို့တွေကမဝင်သေးဘူးထင်တယ်။ဆိုတော့အချင်းကြီးကကျွန်တော်အမေရိကရောက်ပါပြီလို့ကျွန်တော်တို့အမေရိကရောက်တာစတော့ဘယ်သူမှမရှိကြသေးဘူးပေါ့နော်အခုတော့လည်းအများကြီးရှိပါပြီလို့ဒီမှာဆက်ကြည့်လို့ဆိုရင်ကိုမမလောက်လို့ဒီမှာတော့မင်္ဂလာမိမလာယူနေတယ်နော်ဆိုတော့ဒီမှာလည်းပြိုလေးတွေလည်းအများကြီးတွေ့ရတယ်ကျွန်တော်တပ်ပုံလည်းအများကြီးရိုက်သွားတယ်လို့ပြောလို့ရှိရင်လည်းကျွန်တော်တင်ပေးမယ်ဆိုတော့နောက်ဟိုပါလုံးဆိုထိတ်ဆော့ပါလေကျွန်တော်မနေ့ကလေအင်တာဗျူးလုပ်ပြီးသားဆိုထိတ်ဆော့ပါလေဘယ်လိုမှလည်းပါ Okay ဘယ်နေဆိုင်ကောင်းမလဲဆိုကျွန်တော်အချိန်ဘယ်တော့ဘယ်လောက်ရလဲတော့မသိဘူးလေအချိန်ရရှိလားမသိဘူးအကျဉ်းတော့အချိန်ကျွန်တော်ဘယ်လောက်မှမသိကျွန်တော်ဒီချင်းတော်မှာကျွန်တော် short messageပြောပြပါတဲ့အဲ့ဒါနဲ့ကျွန်တော်စိုးရိမ်တာပေါ့5မိနစ်လောက်များဖြစ်မလားဆိုတော့သူတို့ short message အနည်းဆုံးတစ်လာကြီးတဲ့ကျွန်တော်လည်းတိုက်သွားပြီဆိုတော့ကျွန်တော်ဒီနေ့ပြောမယ့်အရာအခြေဆက်ရှိချိန်မှာရှိမယ်เนาะဒါပေမဲ့ကျွန်တော်ပြောမှာဖျားရှင်လမ်းပြတဲ့အရာလေးကိုကျွန်တော် highlight လေးနဲ့ကျွန်တော်ပြောသွားပါမယ်လို့အမေရိကဘယ်လိုရောက်လဲဆိုတဲ့အနေနဲ့စရအောင်เนาะကျွန်တော်ကကျွန်တော်ဘယ်လိုသိကြလဲဆိုများသောအားဖြင့် tennis ကစားရင်းနဲ့သိကြတယ်ကျွန်တော်ပါတက်တယ်ဆိုကျွန်တော်လည်းဘာမှမတက်ဘူးတင်းနစ်ပဲကစားတယ်။ဘာမှမလုပ်တင်းနစ်ပဲကစားတယ်။တင်းနစ်နဲ့ပဲအမေရိကန်လေးရောက်လာတယ်။အဲ့ဒါလွန်ခဲ့တဲ့1989လောက်ကကျွန်တော်တို့ကစားရင်းနဲ့အမေရိကန်စစ်တမ်းမှုဘုံမူကြီးပေါ့နော်ဂျွန်ဟေးစ်မန်ဆိုတဲ့အမေရိကန်ကြီးနဲ့ကျွန်တော်ရင်းနှီးမှုရခဲ့တယ်။အဲ့တော့ကျွန်တော်၃နှစ်သူအမေရိကန်ရောင်းမှာ၃နှစ်နေပြီးတော့ပြန်ကနီးကြတော့ဘလို့လည်းမသိဘူးသူကကျွန်တော်တို့ကျွန်တော်ရဲ့ကျွန်တော်တကယ်ချင်း၃ယောက်ရဲ့အမေရိကသွားကြလားတဲ့ဟာကျွန်တော်တို့အဲ့စကားမျိုးချင်းလည်းမချင်းမဘူးလေအာဘုံဘွေးကျွန်တော်စဉ်းစားပြစေအောင်အဲ့လိုလာတာစစ်စစ် yes လို့မပြောဘူးအဲ့ဒါနဲ့အဲ့ညာတော့အဲ့လိုမရတော့ဘူးအဲ့လိုလုံးဝမရတော့ဘူးဘာလို့ဆိုရင်သွားကြတယ်ပြောကြတယ်ပြီကျွန်တော်သွားကြပါလေလို့ပြောကြတယ်အဲ့အဲ့သူ့ကိုသွားနှုတ်မယ်လို့တော့ဖြစ်တယ်မနဲ့ဆောရေးသွားပြီးတော့ဟာဘုံဘွေးကျွန်တော်သွားပါမယ်အေးအဲ့ဒါဆိုရင်ဒီလိုဗီဇာပိုင်ကငါတာဝန်ယူမယ်တဲ့ပြီးပါစပို့ပိုင်ကsorry ဗီဇာပိုင်ကသူတာဝန်ယူမယ်ပါစပို့ပိုင်ကအကွက်ကိုပဲတာဝန်ယူလို့ကျွန်တော်ပြောတယ်အဲ့ဒါနဲ့ကျွန်တော်တို့၃ယောက်တယောက်ကတော့ rolling mount ဆိုဂျပန်နေသူလာတယ်အဲတချို့ဒီမှာ20လောက်နေပြီးတော့တည်နေ rolling mount ဆိုဟာခါဘောနော်သူကတော့အဲကျွန်တော်၃ယောက်ပမာ2ယောက်နဲ့ကျွန်တော်နဲ့ဟာဒီမှာတာယုံရှိမှာဒီလိုလုပ်တဲ့ခါကျတော့ကျွန်တော်လည်းအဲဗီဇာလည်းတခါမှမလျှောက်ဘူးလေကျွန်တော်သူကမေးတော့တာအဲပါပိုင်လေတော့ပိုင်ဘူးအေးရှိလားမရှိဘူးမိမရှိလားမရှိဘူးအကုန်လုံးကဘူးတွေရဖြစ်နေတယ်ဆိုတော့ပြောလဲဟာမင်းတို့ဘယ်လိုဆိုတော့ပြန်လာအောင်မလားအာကျွန်တော်လာတာပေါ့အဲ့လိုပဲပြောလိုက်တယ်အဲ့ဒါနဲ့ဘုံဘူးကြီးဂျွန်ဟေးစ်မန်ရဲ့မျက်နှာကိုထောက်ပြီးတော့သူကအေးငါဗီဇာပေးမယ်ဆိုပြီးတော့သူကထုတ်ပေးလိုက်တယ်အဲ့ဒါနဲ့ကျွန်တော်အမေရိကရောက်လာတယ်အမေရိကရောက်တော့လဲအမေရိကမှာဘောင်းမီဝေးရမှလည်းမသိဘူးကျွန်တော်တို့အဲ့ဒါကိုရာရောကိုရာရောရောက်တော့ဒီ grand junction ဆိုကိုရာတို့ denver ရဲ့အောက်ဖက်ငန်းနိုင်လောက်မှာလေအဲ့ညာရောက်တော့ကျွန်တော်ညနေပိုင်းဆိုလမ်းလျှောက်သွားကြတယ်ကျော်လေးပစိုးတွေဝင်ပြီးတော့လမ်းလျှောက်သွားတယ်အဲ့တော့ American Charter လေးတဲ့ကျွန်တော်တို့ကြည့်ပြီးတော့ဟာဟိုမှာလေ Spanish is Spanish is covered there ဟာဒီလိုဝမ်းကြီးကြတော့တိမ်ပြီးတိမ်ထွက်လာပြီးတော့ဟာကျွန်တော်လည်းမလုံမလဲဖြစ်ပြီးလိုက်ပါဘူးမဟုတ်သေးပါဘူးဆိုပြီးတော့အဲ့မှာပြန်ပြောဘုံဝေးရကျွန်တော်ကျွန်တော်ဘောင်းမီဝယ်ပြီးမှဖြစ်မယ်ဘောစကတ်တွေဝယ်တယ်ပြောနေစအေးအဲ့ဟာနေစောက်ဘောင်းမီဝယ်တာဒီနေ့ဒီပဲဆိုတော့အဲ့လောက်လေကျွန်တော်ပြောချင်တာကျွန်တော် preparation လုံးဝမရှိဘူးအမေရိကသွားဖို့မျိုးလည်းမရှိဆွေလည်းမရှိဘာမှလေထဲကနေမမတော့ဘုရားအစီအစဉ်ပေးတာပါဒါလေအားလုံးပါလေအဲ့ဒါနဲ့ကျွန်တော်အမေရိကရောက်လာတယ်ပြောသူကတလနေပြီးတခါကျတော့သူကအေးငါသွားတော့မယ်လေမင်းတို့လည်းပြန်တော့တယ်ဟာလို့လာတာကျွန်တော်ပြန်ဖို့သွားတာမဟုတ်ဘူးလေအဘူးကြီးလည်းကျွန်တော်ထားရပါလေကျွန်တော်ကကျွန်တော်ကနေမယ်ကျွန်တော်ကစားမယ်ဟာမင်းတို့ဘာလုပ်မလဲအဲ့လိုတော့မေးတယ်ဒါပေမဲ့အဲနောက်ဆုံးကျကျွန်တော်ထားခဲ့လိုက်တယ်အဲ့ဒါနဲ့ကျွန်တော်အမေရိကရောက်တဲ့ပိုင်းအဲ့ဒါမှမဟုတ်နော်ဒါပေမဲ့ green card ရတဲ့ပိုင်းကိုကျွန်တော်လည်းပြောခြင်းလေအဲ့ဒါလည်းအရင်ထူးဆန်းတယ်ကျွန်တော်ကန်ကောင်းကျင်တော့ကျွန်တော်အမေရိကမှာ social security card ဆိုတာရှိတယ်အဲ့ social security number နဲ့ပဲအကုန်လုံးကျွန်တော်ထိန်းထားတယ်တနိုင်ငံလုံးအဲ့ဒါနဲ့ပဲထိန်းထားတယ်အဲ့ဒါကျွန်တော်ရောက်ခါစားကျွန်တော်ရှောက်ကြည့်တော့အဲ့မှာ not valid for employment ဆိုပြီးတော့
စာရန်နေကတ်တတ်တယ်ကျွန်တော်ဟာမိတ်ကြံခဲ့တယ်သူတို့ကျွန်တော်အမမလောက်လောက်ဖွင့်ဖွင့်မရှိဘူးပေါ့နော်ဒါဖျားဘလောက်ကောင်းမြတ်လဲဆိုတော့ကျွန်တော်ပေါ်လျှောက်တဲ့ချိန်မှာအမအမဲမကြီးတောင်းတဲ့သွားတို့ပြီးတော့သူကပရိကမပါလို့မလဲကျွန်တော်ကြောက်တက်ပြီးလုံးလုံးမလဲကျွန်တော်အဲ့လိုပဲပြောတယ်အဲ့ဒါသူကဘာစိတ်ကူးပေါက်လဲမသိဘူးကျွန်တော်လောက်ပိုင်ခွင့်ပေးလိုက်တယ်အဲ့ဒါကျွန်တော်လုံးလုံးခွင့်ရနေပြီဒီဆိုစင်နံပါတ်လေးအဲ့ဒါကျွန်တော်တနေ့ဆဲ့ဝင်မှာကျွန်တော်လုံးလုံးတဲ့ခါကျတော့ကျွန်တော်ကလည်းအမေရိကန်စကားဘုန်းအမေရိကန်အင်္ဂလိပ်စကားဆိုရမ်းကြောက်တယ်ပြောမှာအဲဆိုပတ်တက်လည်းမတက်ဘူးလေအဲ့ဒါကျွန်တော်သမင်းစားပြီဆိုရင်ကျွန်တော်ဒေါင်းလေးမှာထိုင်ပြီးတော့အဲ့ထိုင်နေချိန်မှာအဖိုးကြီးတောင်ကျွန်တော်ကတ်လာတယ်လာပြီးတော့အဒီဖိုးရပါလားလို့လည်းဘရောင်းစားလုံးမသိဘူးကျွန်တော်ဘက်သားအဲ့ကျွန်တော်ဘက်နောက်ဖက်သေးလားလိုက်လာတယ်ဗျာအဲ့ဒါဆိုရင်တော့ဆုံးကြတော့ short ပေးပြီးတော့သူကလိုက်မေးတော့ဗောခင်ဗျားနာမည်ဘယ်လိုလဲဘယ်ကနေလာလဲအဲ့လိုနေမေးပြီးတော့ကျွန်တော်လည်းကျွန်တော်ကပမာသားပါကျွန်တော်မတက်တခေါက်နဲ့ပေါ့နော်ပြောပြီးတော့နောက်ဆုံးကြကျွန်တော်လည်းအဲ့ဒါခင်ဗျားဘယ်လိုလဲအဲ့ဒါလိုလာတာအဲ့တော့ဒီ company ရဲ့ owner ပါတဲ့ဟာဥစားနေလားအဲ့ဒါလည်းအမလေးကကျွန်တော်လည်းမျက်လုံးတွေပြူးပြီးတော့အဲ့ဒါဆိုရင် greater ရှောက်ပေးပါလို့ကျွန်တော်ပြောထည့်လိုက်တယ်ဥစားနေတယ်အဲ့ဒါလည်းရန်လိုချင်တဲ့အချိန်ဖြစ်နေတော့လေအဲ့ဒါလည်း greater ရှောက်ပေးပါလို့ကျွန်တော်ပြောတော့သူကအမေအမေရိကမှာတကယ်နေချင်လို့လားတဲ့ဟာနေချင်တယ်နေချင်တယ်အဲ့နေတရက်ပဲသူနဲ့သမင်းစားပြီးတော့လေကျွန်တော် greater process ကဝင်သွားတယ်အဲ့ကျွန်တော် 94 မှာကျွန်တော် green card 90 မှာရောက်တယ်ဒါပေမဲ့သူက skill labor နဲ့ဆိုတော့နှစ်နှစ်စောင့်ရတယ်ပြီးတော့တစ်နှစ်စောင့်အဲ့လိုနဲ့ 94 မှာကျွန်တော် green card ရခဲ့တယ်အဲ့ဒီ green card အဲ့ဒါ green card ရတဲ့ပိုင်းမိမရတဲ့ပိုင်းသွားမယ်ဆေးမသွားဘူးတော့ဒါချိန်စတဲ့တိတ်ပြီမဟုတ်ဘူးနော်ကျွန်တော်အဲ့လိုနေဒီမှာလူငယ်လေးတွေလည်းရှိလို့ပါတယ်အဲ့ဒါကျွန်တော်ရောင်းပြန်မယ်လို့တော့ကျွန်တော်လည်းကျွန်တော်ကိုယ်တိုင်းလည်းမရှာတတ်တော့ဘူးမိမ28နှစ်လည်းရှိနေပြီအကြပြမယ်လို့တော့ဖေကအမေပါရတယ်။ကျန်မဲ့အရွယ်လေးဆောင်နေပေါ့နော်။ဆောမင်းမမင်းမယူရင်ကောင်းမယ်ဆိုတော့ကျွန်တော်လည်းဟုတ်ကဲ့လို့ပဲပြောလိုက်တယ်။မင်းကြီးကအဲ့ဒါတို့ရရှိလဲဆိုပြီးတော့ကျွန်တော်ပြောလိုက်တယ်လေ။အဲ့တော့တံမိုးရှိတယ်တလားအမေရိကမှာအမေရိကပြန်လဲဆိုတော့လေအမေရိကသွားတဲ့လူလည်းတိတ်မရှိဘူးဆိုတော့လေတံမိုးရှိသေးတယ်တော်ဆေးရည်အကုန်လုံးလုတ်ပြီးတော့ကျွန်တော်အသက်တွေပိုင်းနဲ့အကုန်လုံးပို့တယ်။ဘယ်နည်းအောင်လို့ရှိတယ်။ဖြစ်ချင်တော့ကျွန်တော်အကုန်လုံးစိတ်ဝင်စားနေတယ်။နောက်မင်းတို့ကပြောတော့ဘယ်လိုလဲပြကြမှာစောအဲ့နောက်ဆုံးကျွန်တော်ကဘာရွေးရမလို့မသိဘူးဆိုတော့အသက်ငယ်ဆုံးသွားရွေးလိုက်တယ်။အဲ့တော့ကျွန်တော်မိမ18နှစ်18နှစ်ပဲပြည့်သေးဘူး။အဲ့လိုပြောလိုက်တော့ကျွန်တော်က CBC အော်ဘာမှမြေလေးတယောက်အမလေးဆက်ကနေပဲရှိသအမလေးဆိုအော်အဲ့တော့ရအောင်ပြန်ရအောင်ပြန်ပြီးတော့အာကျွန်တော်လည်းသူ့ရမ်းထွက်ကျင်တယ်လေဘာလို့လဲတပ်ပုံထဲမှာတွေ့ရတော့အဲ့မှာသူဘာလို့စနေနေ့လက်ထရအောင်မယ်စနေနေ့မှာလက်ထရအောင်မယ်ကျွန်တော်မိမနဲ့မတွေ့ရသေးဘူးဘာလို့လဲရောက်နေပြီဆိုတော့သူ့မိကိုကျွန်တော်အပြင်ခေါ်သွားပြစေတဲ့မရဘူးတဲ့အဲ့လိုလားဘာမှမနေနဲ့တလားမင်းမယူဖို့လားမင်းမမရဘူးပြန်တော့မှာအဲ့ဒါလည်းဆုံးရည်လေနောက်ဆုံးကြတော့ဒီမှာသွားပါတယ်မင်းတို့သွားပါတယ်ဒါပေမဲ့ရှောက်လို့မလုပ်ကြနိုင်တော့ဘူးအဲ့ဒါကျွန်တော်ပြန်သွားလဲစဉ်းရကံမှာပါတယ်အင်းရကံမှာတည်ရတော့ဒီမှာရံမှာမြဲပြီးတော့အင်းရကံမှာဘယ်မှာကျွန်တော်မလုပ်လဲဆိုပေတင်သွားဟောကြအဲ့ဒါလူရည်တူရှင်းပြောမှဆက်သူနဲ့ကျွန်တော်ကြားပါတယ်ကျွန်တော်တို့စနစ်ကွာတယ်အဲ့မှာမင်္ဂလာဆောင်တဲ့နေ့မှာကျွန်တော်ပြောချင်တဲ့ချက်လားမင်္ဂလာဆောင်တဲ့နေ့မှာဦးချံပွေးဆိုရရှိတယ်ကျွန်တော်တို့စီးရင်းတဲ့ကဒီဘာမန်နေဂျာပေါ့နော်တွားနေပြီးတော့ကျွန်တော်ခိုက်ပြီးတဲ့မင်း1986တုန်းကမင်းပြောခဲ့တဲ့စကားမှတ်မိလားတဲ့ဟာဗာများလေးပေါ့ကျွန်တော်လည်းမမှတ်မိတော့ဘူးလေအဲ့ဒါဆိုဗာကျွန်တော်ဗာပြောမှလို့လေမဟုတ်ဘူးတဲ့မင်းအဲ့တုန်းကတဲ့မင်းအခုယူမဲ့မင်းမရင်းညံကတော့8နှစ်ကျွန်တော်က18နှစ်ဆိုတော့ကျွန်တော်ညနေပိုင်းဆိုလို့ရှိရင်ကျွန်တော်လမ်းလျှောက်သွားတယ်အဲ့ဆောင်သွားတဲ့ချိန်မှာကျွန်တော်လက်ကိုကန်ပြီးတော့အဲ့ရှာလေးမလေးရလေကျွန်တော်တော့ပဲလိုက်နေတာအဲ့ဒါလေကျွန်တော်လည်းခလေးတဲ့ကျွန်တော်ဘယ်တော့မှစိတ်မဝင်စားဘူးအဲ့ဒါဒီခလေးမတဲ့ကျွန်တော်စိတ်ဝင်စားတာလည်းမဟုတ်ဘူးပေါ့နော်လမ်းလျှောက်နေစလိုက်လာကျွန်တော်နောက်ဆုံးကျတော့ဒီကမင်းချိလိုက်တာယူတယ်အဲ့လိုပြောမိလိုက်တယ်သူကရှိမှာတော့အဲ့ဒါနဲ့ချက်ဦးချမချံပွေးနဲ့တချို့တွေကမမိနေတယ်အဲ့ဒါလေကျွန်တော်ပြောချင်တာလေစကားပြောရင်လေကောင်းကောင်းပြောပါလားတကယ်ဖြစ်တယ်ဒီလားဖျားကိုဘယ်လိုအထက်တဲ့အတိုင်းလေသူဖန်ဖြစ်စေနေတယ်နော်အာမင်
ဒီမှာလေးဒီမှာလေးအဲဒီမှာလေးလူငယ်လေးတွေရှိတော့လေဒီမှာအရာကိုချင်းစားတယ်အဲ့ဒါကြောင့်အဲ့ဒါပြောပြပါလေဒါပေမဲ့ဘုရားကိုဘုရားစီတောင်းလို့ရှိရင်လေအာဘယ်လိုပြောမလဲဘုရားကျွန်တော်မိမတို့ချင်းမှာမိမပြပါအဲ့လိုတောင်းလည်းမရပြန်ဝင်စလားဘုရားလည်းတိကျတယ်ဘုရားဆိုတော့လည်းမိမဆိုလည်းဘယ်လိုမျိုးယောက်ျားဆိုလည်းဘယ်လိုမျိုးအတိကျတောင်းပါသလားဆိုတော့ခုတော့မြင်များထွက်ပြပါလို့တကယ်ပဲဖြစ်တယ်ဆိုကျွန်တော်လက်တွေ့ပြပြအဲ့ဒါမိမရတဲ့ဘိုက်အဲ့လုံနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြမယ်။လုံနဲ့ပတ်သက်ပြီးတော့ကျွန်တော်1990ကနေပြီးတော့ကျွန်တော်စိတ်ယုံမှာလောက်ခဲ့တာ။ကျွန်တော်စိတ်ထဲမှာတော့ဒီစိတ်ယုံမှာကျွန်တော်တစ်သက်လုံးကျွန်တော်လုံမယ်။အိမ်လည်းဝယ်ထားတယ်။ဆိုတော့နှစ်30ပြီလို့ရှိရင်အိမ်လည်းကျင်မယ်။ပင်စင်လည်းယူမယ်။အဲ့လိုဆုံးဖြတ်ထားတာ။အဲ့လုံပြီးလုံပြီးနဲ့ 911 ရောက်တဲ့ခါကျတော့ကျွန်တော်အလုပ်ပြုတ်သွားတယ်။အလုပ်ပြုတ်သွားဆိုတော့၄ရက်ဖြစ်သွားတယ်။အဲ့တော့ကျွန်တော်လုံးဝမခံနိုင်မဲ့တော့လုံးဝမခံနိုင်ဘူးကျွန်တော်တလန်းလုံးနဲ့ငိုရယောက်ျားကြီးဒီပြင်းတော့92 91 92လောက်ပေါ့လေအဲ sorry 2001 2002လောက်မှာအဲ့တော့ကျွန်တော်ငိုယူပြီးပြန်လာပြီးမိဘတွေလည်းအော်တော့ဘာဖြစ်လဲဆိုတော့လုံးဝမခံနိုင်ရတော့လေအယံခက်တယ်ဘာလို့ကျွန်တော်ပါလေးမွေးပြီးတမီးကြီးစံမွေးတယ်ပြောကျွန်တော်မိဘနှစ်ပါးရောက်လာတယ်ကျွန်တော်အင်ဝယ်ပြီးကစားကျွန်တော်ဘာလို့မသိတော့အဲ့တော့ကျွန်တော်အယံစိတ်ထကြတယ်စိတ်ထကြတဲ့ခါကျွန်တော်ဆူတောင်းတယ်ပြာကျွန်တော်ပတ်စံ30လောက်ရှိတော့အဲ့ဒါနဲ့ကျွန်တော်နောက်ဆုံးကျွန်တော်ဒီပင်စင်အတွက်ကျွန်တော်ဆူထားတဲ့5000ကိုကျွန်တော်ထုတ်ပြီးတော့အဲ့ဒါနဲ့ကျွန်တော်ဝါသနာပါတယ်ကျွန်တော်ဒီဆရာပြောတဲ့ real estate ပေါ့နော်ကျွန်တော်အရင်ကဝယ်တဲ့ပတ်သက်တဲ့တင်ပြလို့ကျွန်တော် license ယူတယ်အဲ့ဒါနဲ့အဲ့ဒီနောက်ပိုင်းမှာကျွန်တော်အဲ့လိုပဲစလောက်သွားတာပေါ့နော်မိဘတွေကလည်းစိတ်ဆင်းရဲကျွန်တော်လည်းစိတ်ဆင်းရဲအဲ့လိုအခြေအနေဖြစ်သွားတယ်ဘာလို့မှမသိဘူးမိမလည်းစိတ်ဓာတ်ကျကျွန်တော်လည်းစိတ်ဓာတ်ကျအကလေးမွေးဟာဘာလို့မှမသိဘူး။အဲ့ဒါနဲ့ကျွန်တော် dress state ထဲရောက်သွားတဲ့ခါကျတော့ကျွန်တော်ပထမဆုံးအိမ်ဝယ်တဲ့အိမ်။3လကျွန်တော် license ရပြီးတော့3လမှာကျွန်တော်အိမ်ပြင်ပြီးတော့ရောင်းတဲ့အိမ်ကကျွန်တော်အမြတ်က6000ခွဲရတယ်။ hallelujah ။အရင်ကအဲ့ဒါရမ်းမဟုတ်ဘူးဒေါ်လာ။အဲ့ဒါနဲ့ကျွန်တော်ဟာငါပြုတ်ကျသွားတာဖျားကဘုရားကငါအပြစ်တင်ခဲ့တာအမှန်တော့ဘုရားကငါ့ကိုမမတင်ကြလို့အဲ့လိုလုပ်တာပါလားဆိုပြီးနောက်လာရောဘုရားကလည်းအရာဝတ်တယ်အဲ့တော့9000ခွဲဆိုတော့ကျွန်တော်စိတ်ယုံမှာတစ်နှစ်လုံးလုံးမှာကျွန်တော် 4000 မရဘူးအဲ့ဒါ9000ခွဲဆိုတော့ကျွန်တော်ချက်ကြီးကြည့်တော့ဟုတ်ပါမလားအဲ့လိုလည်းထင်မိတယ်ဘာလို့တွေးလည်းမတွေးဘူးလေလို့ပတ်စံတယ်အဲ့ဒါငါကျွန်တော်လည်းနည်းနည်းတော့ပြင်းရည်လာတယ်ပြင်းရည်လာဆိုမနေ့ပိုင်းသိမထားခြင်းတော့အဲ့ဒါဆေးရမလို့လို့ရှင်ဒီမှာတော့မသိဘူးကျွန်တော်နိုင်လို့ဆက်နိုးပြီးတော့၄နိုင်တော့နိုးပြီးတော့လေထားပြီးတော့သွားတယ်ရောက်တယ်ပြင်းစားတယ်အေးမနဲ့တော့ပြန်နေတိုင်းအဲ့လိုပဲဖြစ်ဆေးရုံလိုဖြစ်နေတာအဲ့မဲ့ကျွန်တော်ကိုးသောင်းခွဲရတဲ့ခါကျတော့နည်းနည်းစာဖြစ်နေပြီလေစာကျွန်တော်မထတော့မိမအဲ့မှာဆိုးရင်ပြန်အောင်ဟာခိုင်ပြီးတော့ဆေးတကြယောဂရနေပြီအဲ့လိုလာတာအဲ့တော့နောက်ဆုံးကျွန်တော်တို့ခေါ်ပြီးတော့စကားပြောတယ်ခိုင်ပြီးတဲ့မင်းတကယ်အလုပ်တွေဆိုင်ကောင်းတယ်တကယ်လို့ဆိုတာမနေ့ဘယ်လောက်လဲ6နိုင်လောက်နေပြီးတော့ကိုညနေ4နိုင်လောက်ထိလုံးပြီးတော့ပုံမှန်သွားနေတဲ့ဟာလေအဲ့ဒါတကယ်လို့သူတို့အတွက်ပေါ့နော်ဆိုတော့ကျွန်တော်ကလည်းရည်ကျင်တယ်လေပြောရမှလည်းခက်ပြီးတော့ကျွန်တော်လည်းတစ်ခါကျတော့အချိန်ပြုံးပြီးမောလေးပိုင်းသွားပြီးတော့အဲ့လိုပဲသွားနေတော့တာတော့လွင်တူရှင်းပြောမှဆိုရင်ကျွန်တော်အရန်ကိုပြောင်းကောင်းကြည့်ပေးတယ်တိတ်တိတ်နဲ့2005ကိုရောက်တဲ့ခါကျတော့ market က US market ကပြုံးဆိုကြလာတယ်အဲ့မှာကျွန်တော်ဒုက္ခရောက်ပြန်တယ်ပါစုထားတဲ့ပတ်စံတွေလည်းထုတ်လို့မရဘူးပြီးတော့ကျွန်တော် 2007 September နဲ့ပြီးတော့ 2008 April ဒီကျွန်တော်ဝင်ဝင်မရှိဘူးပြားမဝင်ဘူးအဲ့ဒါကျွန်တော်ပြားတော့စကားတော့တစ်ခုတော့ပြားကျင်တယ်ဆိုတော့စစ်အကူညာတော့တည်တယ်ဘာမှမသိဘူးဒါပဲလို့ပဲနောက်ဆုံးကျတော့ကျွန်တော်အိမ်ကိုကျွန်တော်6သိန်းတန်ဝယ်ထားတယ်ဒေါ်လာ6သိန်းတန်အဲ့ဒါပါအားရမဲ့အဆင့်တွေဖြစ်သွားတယ်အဲ့တော့ကျွန်တော်လည်းမိဘလည်းမပြောရဲမိမလည်းမပြောရဲကိုကဒုက္ခရောက်နေတယ်။အားရတယ်နောက်ဆုံးကျတော့အရင်ကဖြစ်တဲ့ဘာလို့မသိဘူးဖြစ်သွားတယ်လေ6လ7လမိဘတော့ဝင်ဝင်မရှိဘူးလေ။ပြောအဲ့လိုလည်းဖြစ်မယ်လည်းမတင်တော့စူထားတဲ့ပတ်စံတွေလည်းတုံးဖို့မထားတော့ဘူး။အဲ့လိုပဲပြင်ဆင်တွက်ထားတဲ့ပတ်စံတွေလည်းထုတ်လို့မရပါဘူး။အဲ့နဲ့ကျွန်တော်အဲ့လိုအရင်ကဟောဖြစ်တဲ့စိုးရင်စိတ်တွေကဖြစ်တယ်။ဒါပေမဲ့ဖခင်ကကျွန်တော်စကားပြောခြင်းလည်းဆိုကျွန်တော်သိတယ်။အဲ့နဲ့တနေ့မနေ့ကျတော့ကျွန်တော်ကလေးတွေကိုကြောင်းလိုက်ပို့ရင်းနဲ့ကြောင်းလိုက်ပို့တဲ့ချိန်မှာအဖွားကြီးကတော့ကျွန်တော်ခေါ်တယ်ဗမာနာမည်ပြောရင်လည်းသိမယ်ဆိုတော့ तू ကကျွန်တော်ဘယ်သူမှမပြောနဲ့လို့ပြောတဲ့အတွက်ကျွန်တော်မပြောဘူးသူနာမည်ဒါပေမဲ့ဗမာန
ာမည်ပြောနိုင်သေးတယ်လို့ရှိတယ်ဒီမှာအဲ့ဒါလည်းကျွန်တော်ခေါ်ပြီးတော့ကိုခိုင်ပြီးတဲ့မင်းညာတဲ့ဖျားကကျွန်မလို့လေကိုခိုင်ပြီးစကားဟာဖျားတော့သူ့လို့ရတော့ကျွန်တော်စကားပြောပြောရဆိုတော့စိတ်ဝင်စားတော့ဗောဗာများလေးပေါ့နော်အဲ့ဒါလည်းကျွန်တော်အဲ့ဒါဆိုရင်အမဘာဘာဘာပြောလဲလို့ကိုခိုင်ပြီးကိုခိုင်ပြီဖျားတခင်ကအရန်ကောင်းကြည့်ပေးခြင်းလေဒါပေမဲ့ကိုခိုင်ပြီစေဘူးတဖို့ပေးပုံပေးနေမှာလို့ဖျားပေါ်ပြတယ်ဟာအဲ့ဒါလေကျွန်တော်လည်းစိတ်ဆိုးတော့ဗောကျွန်တော်စေဘူးတဖို့နဲ့သူနဲ့ပါဆိုင်တယ်ဟုတ်တယ်မလားမမလားအဲ့လိုပဲမဟုတ်လားအဲ့လိုပဲခံယူကြရမလားအပေါ်ကြီးတာပါအဲ့ဒါလေကျွန်တော်လည်းအဲ့လိုဆဲတာကျွန်တော်လည်းပပပဆက်ဒီမှာတော့ပြောလို့မရဘူးနော်ကျွန်တော်ပြောတဲ့ဟာလည်းအကုန်လုံးပပပဆက်ဆဲတယ်လို့ပြောလိုက်မယ်အဲ့ဒါဆိုသူကလေလုံးဝမငြင်းဘူးနားထောင်ပြီးတော့ပြီးတဲ့ခါကျကိုယ်ကပြီးပြီးသွားရလားဟာစိတ်မစိုးလည်းဖြစ်လေစကားဆက်ဆက်ချင်သေးတယ်အဲ့ဒါကျွန်တော်လည်းထူးဆန်းတယ်ကိုကယူကြောင်ကြောင်ပြစ်သွားတာပေါ့နော်ကိုကစိတ်ဆိုးပြီးသူဘာမှမလုပ်တော့ဘူးအဲ့ဒါသူကအဲ့ဒါကိုပြီးသွားရလားအဲ့ဒါဆိုကိုခိုင်ပြီးတဲ့ကိုခိုင်ပြီးကိုကျွန်မတခုပြောပြမယ်အဲ့ဒီကိုခိုင်ပြီးရဲ့ဘဝကိုတခုကိုကျွန်တော်ပြောပြကျွန်မပြောပြမယ်အဲ့ဒါမှန်လို့ရှိရင်ကိုခိုင်ပြီးစက်နာတော့မှားလို့ရှိရင်ကျွန်မလည်းဖုန်းချမယ်စိတ်လိုက်ရဲ့အဲဒါတော့ပြောတယ်ကျွန်တော်မင်းမကကျွန်တော်မပြောဘူးတဲ့ကိစ္စတခုမိပါတယ်တရားမှမသိဘူးကျွန်တော်ကလည်းတရားမှမသိတဲ့အရာတခုသူပေါ်ပြမယ်အရင်သူစားနေတာတော့အဲ့ဒါကျွန်တော်လည်းအဲ့ဒီမှာတော့ကျွန်တော် break ကောက် break out ပြီးတော့ကောက်ရပ်လိုက်တယ်ငိုချပလိုက်တာတိပိတာဖျားတကယ်ပဲပြောရင်တော့ငိုချစိတ်ပါလားအဲ့ဒါကျွန်တော်လည်းအာစိတ်ထဲမှာဒါတော့ငါစောင့်နေတဲ့အရာဆိုတော့လုံးဝပြီးလိုက်ပြီလေအဲ့ဒါနာသူကကိုကပြီးyes se bo de pho mu phya chano chan pai lo chano ma yit daw ba sa chein ma shi lo no tu chan pai nga pai lo chano pi le ko khai pi ye se bo de pho phya ko khai pi pa win ne a tin daw ma pe se chin le ko khai pi ma ko khai pi ye se bo de pho ko khai pi si man khan khwe pai khwe ma shi lo a la pyo ba le shin le no ကျွန်တော်စေဘူးတို့ပေါ့ကျွန်တော်ပါဝင်တဲ့ဒီမှာဆရာနဲ့ကျွန်တော်ညှိပြီးဒါပြောတာလုံးဝမဟုတ်ဘူးနော်ဒီကတော့ဘာသာကျွန်တော်ကအိမ်ပွဲစားဆိုတော့ကျွန်တော်ကော်မရှင်ကြည့်တယ်ဒါပေမဲ့ကော်မရှင်ကိုခင်ဗျားဆရာမဟုတ်ဘူးကျွန်တော်ဖျားဆရာတော့ရမယ်ဆိုတော့ဒေးစားတယ်ကျွန်တော်ပြောရတယ်ကနော်ကျွန်တော်ဒီလိုပြောချင်ချင်ဖျားလဲကျွန်တော်ကော်မရှင်မမေ့ဘူးဆိုတော့ကျွန်တော်ဒေးစားတယ်အဲ့လိုပြောတယ်ကိုခိုင်ပြည့်စေဘုရုပ်ကိုခိုင်ပြည့်ပါဝင်တယ်ဖျားเจ้าမှာရာနှုန်းပြည့်ပြည့်စေခြင်း ਨੇ အဲ့ဒါကိုခိုင်ပြည့်မှာစီမံခန့်ခွဲပိုင်ခွင့်မရှိဘူးအဲ့ဒါပြောတယ်အဲ့ဒါဆိုကျွန်တော်ပြောတယ်အဲ့ဒါဆိုရင်အမကျွန်တော်ဆရာတွေပြည့်ခြင်းနဲ့ဟာရောဘယ်လိုလုပ်မလဲကိုစေဘုပို့ဖို့တည်းပြည့်ပါပြောတယ်ကျွန်တော်ပြောခြင်းတာဘာလဲဆိုတော့ကျွန်တော်စေဘုရုပ်ငငယ်တွေကမိပါတယ်တင်ပေးတယ်ကျွန်တော်ပြန်စေဘုရုပ်ဟာဆိုရင်အရန်ဟိုဘာဖြစ်လဲလေတင်ပြတဲ့ခါကျကျွန်တော်မားမားဇူးလုံးလုံးစေဖို့တော့ကောကျွန်တော်အကောင့်တတ်တတ်ထားတာဒီမှာအကောင့်ရှိတယ်ဆိုရင်အဲ့ဒီကနေပြီးတော့စေဖို့တော့ယူပြီးတော့အကောင့်တတ်တတ်ထားတယ်ဘယ်နေရာမှာမှားသွားလဲဆိုတော့အဲ့ဒီအကောင့်ထဲကနေပြီးတော့ဒီဆရာတရားကိုဆရာ200ဒီကျန်းစာကျောင်းတက်တဲ့လူ300အဲ့လိုထောက်ခဲ့တာအဲ့ဒီအဲ့မှာမှားသွားတာပြီးလာတော့မှန်တယ်ပြီးပုံပြီးနေမှမှန်တယ်နော်အဲ့ဒါကျွန်တော်ဒီမှာလည်းအဲ့တော့ပုပ္ပကူကိုမြင်စေခြင်းနဲ့အဲ့နောက်ပိုင်းမှာကျွန်တော်ဒီ April လအဲ့ဒါအဲ့ကျွန်တော်စကားပြောတာ April 2008เนาะအဲ့ဒါ April လကိုပိုင်းကျတော့ကျွန်တော်ဝင်ငွေတွေဝင်လာတယ်ဝင်လာတဲ့ခါကျတော့ကျွန်တော်ရတဲ့ပတ်စံတစ်ချက်ရလဲကွန်ပျူတာမှာတစ်ချက်ရေးတယ်တစ်ချက်ရတစ်ချက်ရေးအဲ့ဒါအကုန်ပေါင်းပြီးတော့ကျွန်တော်တင်လေးငွေနဲ့မနဲ့မှာစေဘုတ်ကိုချက်ချင်းထည့်တယ်အဆိုတော့စေဘုတ်ကိုချီးစရာလည်းမလိုတော့ချီးရနော်ဒီမှာစေဘုတ်ကိုချီးဘူးရလို့ကျွန်တော်ပဲမဟုတ်ဘူးကျွန်တော်သိတယ်ဒီကတော့ချိပြစေကျွန်တော်အစ30ဆက်ပါမယ်အဲ့လိုပါလေကျွန်တော်လက်လုပ်ပါလေဒါပေမဲ့ကျွန်တော်အဲ့ဒါကြီးမဖြစ်အောင်ကျွန်တော်အဲ့ဒါကိုချက်ချင်းပို့လိုက်တယ်ပတ်စံလို့ရှိရင် credit card ပဲသုံးတော့
ဒီဟိုပတ်စာမတုံးတော့ဘူးကျွန်တော်ဒါကြောက်လို့လို့ဒီနေ့တော့အဲ့မှာရေကျွန်တော်တကားမှမခေါ်သေးဘူးအာမင်ဆိုတော့အဲ့မှာကျွန်တော်ဝင်ဝင်2008 April လာနေပြီးတော့2008 Kong December ထိကျွန်တော်ဝင်ဝင်ရကျွန်တော်အများဆုံးရခဲ့တယ်ဆိုတော့နှစ်တည်းအများကြီးပုံများတယ်အာမင်အာမင်ဆိုတော့ဒီမှာလည်းဒီကိုမောင်ပါလေအာကျွန်တော်အသက်တောင်းပါနော်ဒီလိုစပြင်းမှုတွေနော်ဟိုလေဝေကြီးစပြင်းမှုတွေမိသားစုထဲမှာဒုက္ခဖြစ်နေတာလေအဲ့ဒါကြီးဂျုံခဲလို့ရှိရင်အရင်ဆုံးဆေဘုတ်ဖို့စကြည့်ပါလို့ဆေဘုတ်ဖို့နဲ့ညှိနေလို့ရှိရင်အဲ့ဒါအဖြစ်ပဲလို့နော်ဒါဆိုတော့ကျွန်တော်တို့ယုံကြည်သူဖြစ်လာပြီဆိုရင်မယုံကြည်သူကတော့ခရစ်တော်လက်မခံတဲ့လူကတော့ဘာမှဖြစ်ချင်မှလည်းဖြစ်မယ်ဒါပေမဲ့ခရစ်တော်ကိုလက်ခံပြီးတဲ့လူတွေကကျွန်တော်လုံရမယ့်အလုပ်တွေရှိတယ်လုံရမယ့်ဒီ support ဖို့ဆိုလို့ရှိရင်ကျွန်တော်တင်းတော့မှာပါဝင်နေတဲ့တော့မှာ support ဖို့မှတ်ရမယ်ဆိုတော့ကျွန်တော်တော့ရမယ့်အလုပ်နော်ဆိုတော့ကျွန်တော်တက်တာမှာအဲ့လိုမျိုးအခက်အခဲတွေရှိလို့ရှိရင် support ဖို့နဲ့အရင်ဆုံးစစ်ကြည့်ပါလို့ကျွန်တော်တိုက်တွန်းချင်တယ်အဲ့တော့ကျွန်တော်ဆက်ဖို့တော့ခိုင်းတော့ကျွန်တော်နောက်ဆုံးအချိန်လေးတိတ်မရှိတဲ့အတွက်ကျွန်တော်ဒီမှာဒီတချို့တွေလည်းနားထောင်ပြည့်တယ်ဒီဒီဖို့ဆိုတော့ကျွန်တော်ချက်ဝင်လာတဲ့ခြံစည်းအကြောင်းကျွန်တော်ပြောပြမယ်လို့နော်ခြံစည်းအကြောင်းကဘာလဲဆိုတော့ကျွန်တော်အိမ်ပေါင်း10နှစ်အတွင်းမှာကျွန်တော် 2011 ဒီပုံနဲ့တည်းရအိမ်ပေါင်း100နဲ့တလုံးရောင်းဖြစ်တယ်အာမင်အဲ့ဒီမှာအိမ်တလုံးကကျွန်တော်ရောက်လာမှထွက်တယ်။အေးအဲ့ကျွန်တော်ကဒီမှာဆရာတို့ဆန်နဲ့လည်းကျွန်တော်အင်တာဗျူးလုပ်တာ YouTube ထဲမှာလည်းတင်တာရှိတယ်။တချို့လည်းကြည့်ပြီးရလို့ရှိတယ်။ဒါပေမဲ့ကျွန်တော်အဲ့ဒါလေးဝေကားခြင်းလေလို့အဲ့နဲ့ကျွန်တော်၄၅၆လလောက်မရောင်းဖြစ်တဲ့ရောင်းမထွက်တဲ့ခါကျအဲ့အင်းကလည်းကျွန်တော်ဒီကောင်းကြီးတွေကဖျားစီရလာတယ်ဆိုတော့ကျွန်တော်ကောင်းအောင်ပြည်တယ်။အဲ့တိုင်းပဲကျွန်တော်ဒီဂျင်ပေါပူလို့လာလို့ရှိရင်လည်းမှပဲတဲခိုင်းတယ်။ဆရာဂျင်ပေါပူလို့ဆရာရင်းမျိုးလာလို့ရှိရင်လည်းမှတဲတယ်။လူခန်းတို့လည်းမပဲတဲတယ်။ဒါ Bible study အကုန်လုံးပါတော့ဆူတောင်းစာချောင်းဆူတောင်းအဲ့မှာပဲလုပ်ကြတယ်။ဒါပေမဲ့ရောင်းမထုတ်ဘူး။အဲ့ဒါကျွန်တော်တစ်ခါကြတော့ကျွန်တော်ဆူတောင်းတယ်ဘုရားကျွန်တော်ကမှားလိုက်ပေါ့။အဲ့ဆိုတော့အကုန်လုံးကရောင်းထွက်နေပြီ။အဲ့ညာတက်တယ်။အဲ့ဒါနဲ့ကျွန်တော်လည်းစဉ်းစားလို့မရဘူး။အဲ့ဒါနဲ့တည့်ကြတော့အောက်ကြနေဟုံးစင်ညတင်ကြမှာ။ကျွန်တော်လည်းပြန်မရင်းနဲ့အဲ့လိုထိုင်နေတဲ့ချိန်မှာအိမ်နဲ့နဲ့အိမ်ငိုက်တယ်။မောလင်မောနေတဲ့ချိန်မှာအချင်းတို့အဲ့လိုလေတော့ကျွန်တော်ပေါ်ပြအဲ့အိမ်ကိုရောင်းထွက်ခြင်းခြံစည်းကိုခတ်ပါဟုတ်ဟုတ်ကျွန်တော်အိမ်မစိဘာသာအိမ်ထဲငါကြောအိမ်မလာပေါ့ပြီးတော့ဘယ်လိုခတ်မလဲဆိုတော့ကွက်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 မျက်စိထဲမှာမြင်စေခြင်းမြင်စေခြင်းအဲ့ဒါကျွန်တော်လည်းကြောက်ပြီးတော့ဘာများကွက်ဘာဖြစ်သွားပြီလဲပေါ့အဲ့ဒါအဲ့ချိန်မှာတတိခံဖို့ဖွင့်ပြတဲ့အချိန်နဲ့တော်တော်တယ်ကျွန်တော်လည်းမတည့်ရပြီးတော့ကျွန်တော်ခုလေးတွေမှာတချင်လို့ဦးနေတော့ကျွန်တော်ပေါ်လာတယ်အေးအေးမယောင်းထွက်တဲ့အိမ်ကိုခြံစည်းခတ်လို့ရှိရင်ချက်ချင်းရောက်ထပ်ဖို့ကျွန်တော်ပေါ်ပြတယ်ဘယ်လိုခတ်မလဲဆိုကျွန်တော်ပြောပြတယ်လို့အဲ့မှာကျွန်တော်ပါစာဆက်စုံလေးရှိတယ်အမဆက်ချင်လို့ရှိလားမရှိလားကျွန်တော်မသိဘူးဆက်စုံလေးရှိတယ်ပြီးတော့တခြားလူတွေရှိတယ်ကျွန်တော်ပေါက်များပေါက်သွားပြီလို့ထင်တာတကယ်တော့ဘာဆိုရောင်းမထွက်တဲ့အိမ်ကိုကျွန်တော်ပေါ်ပြတာတော့ကျွန်တော်ကိုယ်ကိုယ်ကိုမြင်တယ်လေဖြစ်လားမဖြစ်လားတော့ကျွန်တော်မသိဘူးအဲ့မဲ့ကျွန်တော်ဒါပြောရမယ်ဆိုပြီးကျွန်တော်ရဲရဲတဲ့နေမဲ့ပြောတယ်။အဲ့နဲ့အဲ့ချိန်မှာဆက်ပေါဘူးလို့မိသားစုတွေကျွန်တော်တို့စီမှာခုစိတ်လာဖို့အချိန်နဲ့သွားတိုးတယ်။သူတို့လည်းအိမ်မှာအိမ်ရင်ခိုင်းတယ်ကျွန်တော်တို့မပြောပြပါဘူး။ဆန်စီယိုတွေခတ်ဖို့ကျွန်တော်တက်သားတွေဝယ်ပြီးတော့ပုံခတ်ပုံခတ်ပြီးတော့သူတို့ပြန်သွားပြီးတော့ဒီပတ်မန်ဒေးနေ့မှာခြေစုပ်ခတ်တာနှစ်ရက်သုံးရက်လောက်ပဲကြာတယ်။အမှ1500 3000 ပြားတော့ကုန်တော့ဘောနော်။အဲ့နဲ့မန်ဒေးနေ့ချန်ဇူကပြီးတော့နောက်တစ်ပတ်မန်ဒေးနေ့ကျတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အိမ်အိမ်ကို2,000 cash နဲ့ offer လို့လာတယ်။ cash နဲ့ offer ပြီးတော့တုံးပတ်တွင်ဈေးပိတ်မယ်လို့။အဲ့ဒါကျွန်တော်လည်းညနေတော့ပဲကျွန်တော်ရောင်းတာ2,000ခွင့်ရောင်းတာ။ဒါပေမဲ့2,000နဲ့သူဝယ် cash ပေးမယ်တုံးပတ်နဲ့ပေးမယ်ညနေသေးတယ်ဆိုတော့ကျွန်တော်စိတ်ထဲမှာလည်း6လလောက်ရှိပြီဆိုတော့ပြန်လက်ပြန်မနေဆိုတော့ကျွန်တော်ရောင်းချင်တော့တာ။ဒါပေမဲ့ကျွန်တော်ပြန်စဉ်းစားတဲ့ခါကျတော့ဘုရားရှင်ပေါ်ပြတာခြံစည်းခတ်ဖို့ပဲပြောတယ်ဈေးလျှော့ဖို့ပြောတာအဲ့ဒါကြီးဝင်လာတယ်တော်ဒါရှင်တော်ဝင်နေတယ်နော်အဲ့ဒါကျွန်တော်စောင့်တယ်နောက်တစ်နေ့မနေ့
အဲ့ဒါအင်းတနင်္လာနေ့အင်္ဂါနေ့မနေ့ကျတော့တရားပါပဲ2,300 cash နဲ့နှစ်ပတ်တွင်းပေးမိတယ်ကျွန်တော်က save တူတူပဲလာတော့ကျွန်တော်ကြည့်တော့လူတွေမတူဘူးအဲ့ဒါကျွန်တော်ခုနလိုပဲဒါဈေးလျှောက်ဖို့ပြန်ဖို့ပြရမှာမဟုတ်ဆိုတော့ကျွန်တော်ပြန်ချလိုက်တယ်တတိယနေ့ဗုဒ္ဓနေ့ကျတော့ဘာဖြစ်လဲဆိုတော့အမကြီးတောင်းကမ်းပေါင်းနဲ့လမ်းပြောက်ကျွန်တော်ရဲ့အင်ရှင်မှာရောက်လာတယ်ဆိုင်လို့တွေ့တော့ကျွန်တော်ခေါ်တယ်ဒီကျွန်မစိတ်ဝင်စားတယ်အထဲကြည့်ချက်ဒါကျွန်တော်လည်းပြတော့ပြပေါင်းများနေပြီလေဆိုတော့ကြားတကယ်ဝယ်မှကျွန်တော်ပြမယ်မဝယ်ရစမပြအဲ့လိုပဲလာတော့ဒီကြည့်ချက်ချက်လာတယ်အဲ့ဒါဖះကလည်းကိုယ့်ဘက်ပါထားပြီဆိုတော့ပြီးပြီအဲ့ဒါကျွန်တော်သူကကြည့်ချက်တယ်အဲ့ဒါပြလိုက်တယ်ဖြစ်ချင်တော့သူကဝယ်စားမရှိကျွန်တော်ကအင်းရှင်ရောင်းတယ်ဝယ်စားကိုယ့်ဘက်ကပွဲစားမရှိဘူးဆိုတော့ဟိုဘက်ပွဲစားလဲကျွန်တော်အကုန်လုံးဒီထဲရောက်အဲ့နဲ့လူရင်းစုချင်းပြောမယ်ဆိုရင်ကျွန်တော်တစ်သိန်းခွဲနဲ့ရောင်းတဲ့အိမ်ကို3,500 ပူရတယ်အာမင်အာမင်အဲ့နဲ့ကျွန်တော်လည်းဟာဘုရားတော့ကောင်းပြီလို့ဘုရားနဲ့တွေ့တာတော့ပျော်စရာကောင်းတယ်ပေါ့အဲ့မဲ့ကျွန်တော်သိချင်တာပါလဲဆိုတော့ဘုရားပေါ်ပြတာဆန်စည်းဟုတ်အဲ့မဲ့သူတို့ဘာလို့ဝယ်လဲကျွန်တော်မသိဘူးအဲ့တော့ကျွန်တော်ကအေးတို့ပိတ်တဲ့နေမှာကျွန်တော်သူ့မိတယ်အာကျွန်တော်ဆက်စုတာပေါ့ဘာလို့ဘုရားပြတာခြံစည်းကိုတို့ကြိုက်တာအိမ်သားဆိုသိပြီရလားဘုရားတော်လေ confession မှတော့အဲ့နဲ့ကျွန်တော်လည်းမေးကြည့်တယ်စိတ်တော့တူဖြစ်နေတာပေါ့နော်ဘာလို့ဆိုမြင်တာဟုတ်မဟုတ်ရလားဆိုတာလေအဲ့နဲ့ကျွန်တော်မေးကြည့်တယ်လက်နဲ့ခင်ဗျားတို့ဒီမြားတည်ရင်ဝယ်တာဘာကြောင့်ဝယ်လဲလို့ကျွန်တော်မေးကြည့်တာခြံစည်းကိုအာမင်ခြံစည်းကိုဘာမဟုတ်တဲ့ခြံစည်းုံနဲ့လည်းအလိုဖြစ်တယ်အဲ့ဒါအရန်ကိုထူးဆန်းတယ်ဆိုတော့ကျွန်တော်တက်တာမှာအဲ့ဒါဘုရားပြထားတဲ့အရာတွေရောကျွန်တော်အိမ်ဝယ်တဲ့အိမ်တိုင်းမှာဘုရားပြတဲ့အရာတွေရှိတယ်အဲ့ဒါကျွန်တော်ဘုရားပြပြီးတော့နားမထောင်တဲ့အရာတွေရှိတယ်ခံရတဲ့အရာတွေရှိတယ်အဲ့ဒါလည်းကျွန်တော်မပြောပြစင်နဲ့ပြောရတာအားမရဘူးဘာသာလူလိမ်ခါတာပြတယ်နားမထောင်ဘူးစပြင်တာနဲ့အခုပြီးတစ်ခုပြတ်တော့အဲ့တော့အခုထိလည်းမပြီးသေးဘူးဆိုတော့မပြောသေးဘူးဆိုတော့အဲ့ဒါကျွန်တော်တနေရာတော့ကျွန်တော်ပြောတယ်ဒါပေမဲ့အဲ့ဒါပြောရတာလည်းကျွန်တော်စိတ်ထဲမှာတိတ်အားမရတော့အဲ့ဒါတော့မပြောပြစေနဲ့လို့အဲ့ဒါကြောင့်ကျွန်တော်တို့အသက်တာမှာကျွန်တော်ဖျားရုံကြီးတာခရစ်တော်ကိုယုံကြည်တာကျွန်တော်တို့ကောင်းကင်နိုင်ငံအတွက်ပဲမဟုတ်ဘူးကျွန်တော်တို့ဒီအသက်ဒီကောင်းကင်ဘုံမှာရှိဒီမြေကြီးဘုံမှာအသက်ရှင်နေတယ်မှာလည်းဖျားကျွန်တော်ကောင်းကြည့်ပြီးရဖျားဖြစ်တယ်ဘာလို့ကျွန်တော်အသက်တာထဲမှာလုပ်ငန်းထဲမှာကျောင်းတက်တယ်ဆိုရင်ကျောင်းနဲ့အကျောင်းစာရင်းမှာပေါ့နော်ဘုရားနဲ့ဒီမှာဆောက်ပါတော့အရင်ပြောစရာကောင်းတယ်ကျွန်တော်ရင်ဘွားကျွန်တော်လုံနိုင်ခဲ့တဲ့ထင်တဲ့အရာတွေအလကားပဲဘုရားနဲ့လမ်းလျှောက်တဲ့ခါကျတော့အရင်ပြောစရာလည်းကောင်းတယ်ပြီးဘုရားနဲ့လည်းအမြဲတမ်းမိတ္တာဖွဲ့နေရတယ်ပြီးတော့ကျွန်တော်ရအစနေနဲ့ဘုရားတို့လည်းကျွန်တော်ကြောင်းတော့ရတယ်เนาะအဲ့ဒါကျွန်တော်ဒီမှာဒီပုံမှန်ကတွေကိုနောက်ဆုံးကိုယ်တက်တာမှာဘုရားကောင်းကင်နိုင်ငံတော်တော်ကိုဒီလောကမှာကျွန်တော်ကောင်းကြည့်ပေးရဖျားဖြစ်တယ်ဆိုတော့ကျွန်တော်ကိုယ်ကိုယ်ကိုပြီးစေချင်တယ်လို့ရောက်တိုင်းဖျားတင်ကောင်းကြည့်ပေးပါစေ။